မင်္ဂလာပါခင်ဗျာမော့စင်လေးကနေပြန်လဲကြိုးစားလိုက်ပါတယ်တင်ညာတင်ဆက်ပေးမယ့်ပရလောကဇလံကတော့မြို့အထွက်လန်းဆိုရဲပရလောကဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ကျွန်တော်ရဲ့အဖိုးနဲ့ဘွားကအသက်အရွယ်အိုမင်းလာတော့သူတို့သားသမီးတွေရှိရာရက်ကိုပြောင်းပြီးတော့အားကိုရှာနေရပြီသူတို့သားသမီးတွေတနည်းအားဖြင့်ကျွန်တော်ရဲ့ဦးလေးတွေအတော်တွေပါသူတို့ကလည်းအားကိုရတယ်နေစရာပေးတဲ့သူကပေးစားစရာစီစဉ်ပေးသူကစီစဉ်အနေကပြုစုသူတွေကပြုစုအသက်ကြီးတော့မှကိုသားသမီးမိမိတို့တည်ယုံနေပျော်စရာကြီးကိုဖြစ်နေတာကျွန်တော်ကငယ်စဉ်ကတည်းကတက်တက်ကြွနဲ့လှုပ်ရှားသွားလာတဲ့သူအမျိုးတွေအားလုံးသိတကိုးတဲ့ခီးတွေပါလေမပြောမစုံနဲ့လေထွက်လို့ထွက်တယ်ဒီလိုဇယတိကြောင့်မလားမသိဘူးအဖိုးကကျွန်တော်ကိုတာဝန်တစ်ခုပေးဖို့အတွက်စကားဆလာတယ်သူတို့ကတခြားပြည်နယ်တစ်ခုမှနေခဲ့တာအဲ့ဒီပြည်နယ်မြို့အစုံကသူတို့နေခဲ့တဲ့အိမ်နဲ့ခြံကိုထိန်းသိမ်းစောင့်ရှောက်မဲ့တော့မရှိဖြစ်နေတာအဲ့တော့အဲ့ဒီခြံကြီးကိုစောင့်ရှောက်ဖို့အတွက်အဖိုးကကျွန်တော်ကိုတာဝန်ယူစေချင်တယ်။ Okay လေကျွန်တော်ကလည်းဒီလိုမျိုးတွားရလာရတာမျိုးကိုစွန်စားတာကိုသဘောကျတဲ့သူဆိုတော့နှစ်ခါမေးစရာမလိုဘူးပျော့ပျော့ကြီးကိုကောင်းကြီးလိုက်တယ်။အရင်တော့ကကျွန်တော်အဖေကကြောင်ကားဆွဲတယ်ကိုပိုင်ကားလေးနဲ့နောက်တော့ဆက်ပြီးတော့မဆက်ပြတူတာနဲ့ကျွန်တော်ကိုအဲ့ဒီကားကိုအပ်ထားတယ်။လှုပ်လို့ရလှုပ်ဆိုတဲ့သဘောနဲ့သူများတွေလိုစလွန်ကားတွေစင်ကန်ကားတွေမပေးနိုင်ပေမဲ့ဒီလိုတောင်းအိတ်ကားမျိုးရထားတာကျွန်တော်လည်းကျေနပ်မိတယ်။ဒီကားနဲ့ပဲခီးပဲတသွားပစ္စည်းပဲတနေအလုပ်ပဲလို့ဆွဲစုံသုံးလို့ရတယ်။အဖိုးတို့ခြံစီကိုပြောင်းနေမယ်ဆိုတော့လေဒီကားနဲ့ပဲလိုအပ်တဲ့ပစ္စည်းပစ္စည်းတွေအလုံးကိုတပါတဲ့တင်နိုင်တယ်။ဒီကူထဲနေမှာဆိုတော့အတုံးဆောင်တွေတိတ်တော့မလုပ်ဘူးလေပြီးတာနဲ့ကျွန်တော်နေရမယ့်မျိုးစီကိုစိတ်လုံရှာတာနဲ့ပဲထွက်လာခဲ့တယ်။ခြံကြီးကိုမရောက်ခင်အဲ့ဒီနေရာနဲ့အနည်းဆုံးမျိုးတစ်မျိုးကိုအရင်ဆုံးဖျက်တမ်းရတယ်။မျိုးတွေကနေထွက်လာတဲ့လမ်းမကြီးတိုင်းစေမိုင်လောက်ဆက်မောင်းပြီးမှပဲခြံကြီးရှိတဲ့မျိုးအစွန်နေရာကိုရောက်လာတယ်။မျိုးအစွန်ဆိုတော့အဲ့ဒီမှာကတအိမ်နဲ့တအိမ်အတော့ကိုလှမ်းတာ။ရန်ကုန်မြေတွေကနေဟိုဘက်လမ်းထိပ်နဲ့ဒီဘက်လမ်းထိပ်အကွာဝေးလောက်ကိုဝေးကြတယ်။ဒါပေမဲ့ခြံတွေကတော့အဲ့ဒီလောက်မကျဲကြဘူးပေ150ဝန်းကျင်လောက်တော့ကျဲမဲ့လို့ခံမရတယ်လဲ9လောက်ကျော်ပြီးမှကျွန်တော်နေရမယ့်ခြံဝင်းနေရာကိုရောက်တယ်အရင်တော့ကလည်းအဖိုးနဲ့အဖွားစီလာလိမ့်နေကြဆိုတော့ဘဲခြံမှန်မသိစရာအကြောင်းမရှိဘူးလေအဖိုးတို့ကအိမ်စားဖို့နည်းနည်းပပရောင်းချဖို့ခြံထဲမှာအသေးပင်တွေအများကြီးစိုက်ထားတယ်အဓိကကတော့အဲ့ဒီအပင်တွေကိုကျွန်တော်ကဂရုစိုက်စေချင်တာတရက်ပင်ပိနေပင်ဒူးရင်ပင်ကျွဲကောပင်ကြက်မောက်ပင်စသဖြင့်အပင်တွေကိုပြောတာအိမ်ကတော့တစ်သားအိမ်ခိုင်ခိုင်ခန့်ခန့်လေးသူတို့နှစ်ယောက်နေဖို့စောက်ထားတာဆိုတော့ခက်သေးသေးကောင်းနေကျွန်တော်လည်းအိမ်တန်ရှင်းရလို့ရတာတက်တာတာပေါ့ဗျာအဖိုးတို့နေခဲ့တုန်းကအိမ်မှာပြုပြင်စရာရှိတာတွေရှိပေမဲ့အသက်ကြီးလာလို့မပြေမထားတာမိခလုတ်တွေမိချောင်းတွေပတင်းပေါက်တကနေရာတော်တော်များများကိုပြင်ရမှာကိုနေမဲ့အိမ်ဆိုတော့ဒါတွေကိုအရင်ပြင်မှဖြစ်မယ်လို့ဆုံးဖြတ်လိုက်ပြီးတော့အရေးကြီးတာတွေဝယ်ဖို့စိုင်းနေပါလိမ့်မှတ်တယ်ပြီးတာနဲ့ပဲအနည်းဆုံးမြို့တွေကိုကောင်းမောင်မင်းထွက်လာတယ်အိမ်ကထွက်လာတော့ညနေ၄နာရီလောက်ရှိပြီဝယ်စရာရှိတာတွေကိုမင်းမြန်ဆန်ဆန်လေးဝယ်တယ်မင်းမြန်ပြန်ဖို့ကအရေးကြီးတယ်တော်ကြညကြမေးထုံးလို့မရပဲဖြစ်နေမှာဆိုပါတယ်မြို့တွေကိုရောက်တော့အိမ်ဆောင်ပစ္စည်းနဲ့ကုန်မဆိုင်တွေကိုလိုက်ရှာပြီးဝယ်ရတယ်ကိုနေတဲ့မြို့မဟုတ်တော့လဲရှာရတာနည်းနည်းတော့တိုင်ပတ်တယ်ဟိုဆိုင်မှာမရတိဆိုင်ထက်သွားနဲ့အချိန်တတော်ကိုကုန်သွားတယ်။လိုအပ်တာတွေဝယ်ပြီးတော့မြို့ထဲတနေရာရောက်တော့ကားကလလိုရက်သွားတယ်။အရက်နဲ့ဘီယာဆိုင်အမှန်ကအဲ့ဒီဘီယာဆိုင်ကိုတွေ့တာနဲ့ခြေထောက်ကကားဘရိတ်ကိုအလိုလိုနင်းမိပြီးသားဖြစ်သွားတာ။မတော့ရတာကလည်းအတော့ကိုကြာနေပြီ။ရေငတ်တုံးရေတွေနဲ့ကြာသဲကန်လာတဲ့ Oasis တွေ့တယ်လို့မျိုးခံစားလိုက်ရတာ။ရာဒီဦးတို့ကလည်းကိုပဲပါတယ်ဆိုင်မစင်ပုံမစင်မဲမိုးကဟောကနေကိုရွာချတာဒီလောက်မိုးရွာတဲ့ထဲကောင်းမောင်းရင်အခြေအနေမကောင်းဘူးလေအဲ့လိုကိုစိတ်ကိုအချောင်းပြပြီးတော့ဆိုင်ထဲကိုပြေးလေကြွားချလိုက်တယ်ဆိုင်ထဲကိုရောက်တော့လူတချို့ကကွက်ကြီးကွက်ကြီးနဲ့သူတို့မမြင်ဘူးတော့သစင်းကိုကြည့်တဲ့ကြည့်မျိုးကျွန်တော်ကလည်းခရုမဆိုင်ဘူးကိုပတ်စံနဲ့ကိုတောက်တာသုံးကွက်လောက်တောက်ပြီးတဲ့ချိန်ကျတော့အပြင်ကအခြေအနေကိုကြည့်လိုက်တယ်မုန်းနေနေဆဲသွားပြီမိုးပေါက်တွေကတော့ကြာနေတော့ဘီယာတောက်ရင်အေးစေးတောက်တတ်တဲ့အချင်းရှိတော့
အခုလည်းအေးဆေးတောင်းနေတာနိုင်ကိုကြည့်လိုက်တော့ရှင်းနိုင်ထိုးတော့မယ်ဒီလိုဆိုရင်တော့မဖြစ်ဘူးမိုးပွဲပွဲရွာတဲ့ကြားကပဲကားမောင်းပြန်มาဖြစ်မယ်ဆိုပြီးတော့ထားပြန်လာတယ်တောက်ထားတာမများပေမဲ့မိုးရွာထားတော့ကားကိုတော်တော်လေးကိုဂယုဆိုင်မောင်းရတယ်သတိထားမိတာတကူကမျိုးကနေထွက်လာတဲ့လမ်းမကြီးမှာကားတို့ဒီစီမကိုမတွေ့ဘူးမိုးရွာလုံးမထွက်ကြတာနေမှာလို့စိတ်တွေကတွေးလိုက်မိတယ်ညာရှင်းနိုင်ကြော်လာပြီလမ်းမကြီးမှာမီးတွေကတလုံးမှမလင်းဘူးလင်းတာဆိုလို့ကားမရောက်မရှိတယ်ဒီလိုနဲ့မျိုးရဲထွက်ကနေခုနှစ်မိုင်အကွာဝေးတောင်ကိုရောက်တော့ရှေ့လမ်းမှာလူတယောက်ပုံတံတွေ့လိုက်တော့ချက်ချင်းပဲ break off ကိုစူးစမ်းလိုက်တယ်ဒါပေမဲ့ကားတရားကလည်းဟောင်းမိုးရီတွေကြောင့်လမ်းကလည်းဆိုးပြီးချောနေတော့ချက်ချင်းရက်မသွားပဲနဲ့အဲ့ဒီလူစီအရှိန်နဲ့ပဲဆက်သွားနေတယ်ကံကောင်းကျင်တော့သူ့နဲ့ထိကန်နေတဲ့ပေလောက်မှာကားကရက်သွားတယ်ဟာတော်သေးတာပေါ့မဟုတ်ရင်ဒီကိုစပြောင်းနေနေမှာပဲကားတိုင်းမှုဖြစ်တော့မလို့နောက်မှသတိဝင်လာပြီးတော့ကားဘကစင်ကြည့်တာမိန်ကလေးတယောက်ဖြစ်နေတယ်စိတ်တက်ကတော့ဒီကောင်မလေးဒီချင်းကြီးဒီမှာဘာလုပ်နေကြလဲလို့တွေးမိတယ်ဒါပေမဲ့တကယ်တမ်းပြောထွက်တာကညီမလေးဘယ်နာထိသွားသေးလဲမထိဖို့ကိုရရရတယ်အိမ်ပြန်မလို့လားအကိုနဲ့လမ်းကြုံလိုက်လို့ရတယ်နော်ဟုတ်လားညီမအိမ်ကိုရောက်ရင်ရပြီဒါဆိုကားဘော်တဲ့ညီမလေးအကိုလိုက်ဖို့မယ်ကားဘော်ကိုရောက်တော့ကောင်မလေးကဆိုးရွှဲနေတဲ့သူ့ရံနေတဲ့ဖြူအောင်လေးကိုချုပ်ပြီးတော့ဘေးမှာချထားလိုက်တယ်အောက်မှာတော့တီရှပ်အင်ကြီးပါတယ်ကောင်မလေးကြောင်းနေမှာဆိုလို့ကားထဲကမိကိုဖွင့်ပေးထားလိုက်တယ်အဲ့တော့မှတတိထားလိုက်မိတာကကောင်မလေးကရှမ်းတရုတ်မလေးလိုဖြူဖွေးပြီးတော့မျက်နှာလေးကရင်းရင်းလေးဒါပေမဲ့ထူးခြားတာကမျက်နှာမှာဘာခံစားချက်မှမရှိတဲ့မျက်နှာမျိုးဒီချင်းကြီးလမ်းကြီးပေါ်မှာဘာလုပ်နေလဲဆိုပြီးမိလိုမကောင်းပါဘူးလို့တွေးမိတယ်ကောင်မလေးနဲ့စကားလမ်းကြောင်းစားဖို့အတွက်စကားစာရှာနေတော့မှသူမှပြောတဲ့နေရာကိုရောင်းမှမသိအောင်ရောက်သွားတယ်။ဒီလိုနဲ့ဖြည်းဖြည်းလေးမောင်းလာခဲ့ရာစိတ်ထဲကနေကိုယ့်ကိုယ်လည်းအပြစ်တင်နေမိတယ်။သူ့အိမ်ရှိရောက်တဲ့အထိကားကိုမောင်းသွားတယ်။မိုးရေထမ်းမိမှဆိုလို့ကားဘကစင်ကနီမှာကျေးဇူးအများကြီးတင်ပါတယ်နော်အကိုဘီယူဆိုင်ပြန်ပါ။ကျွန်တော်ကားမထွက်မချင်းအိမ်တကားဝါရဲ့အမိုးအောက်ကနေကောင်မလေးရက်ပြီးတော့စောင့်ကြည့်နေတယ်။ဒါနဲ့ကျွန်တော်လည်းသူ့အိမ်ထဲဝင်တာကိုလိုက်မကြည့်တော့ဘဲနဲ့မောင်းထွက်လာတယ်။သူ့အိမ်နဲ့ကျွန်တော်အိမ်ကတိတ်တော့မဝေးဘူး။ခဏပဲမောင်းလိုက်ရပြီးတော့ခြံထဲကိုရောက်တော့ကားရက်ပြီးတော့ဆဲမယ်လို့တော့မှကောင်မလေးရဲ့နေတဲ့ကားပေါ်မှာကျန်နေခဲ့တာ။အခုကမိုးရချုပ်ပြီးဆိုတော့ထားလိုက်ပါ။နောက်နေ့မှသွားပေးမယ်လို့စဉ်းစားလိုက်တယ်။လောလောဆယ်မိထုံးလို့ရအောင်လို့ဝေလာတဲ့ပစ္စည်းတွေနဲ့နည်းနည်းပပပြုတ်ပြင်ပြီးတော့တက်ဆင်ရတယ်။တော်တော်လေးပင်ပန်းနေပြီးဆိုတော့ဘီယာလေးတောက်ထားတော့မျက်လုံးကလည်းဆင်းနေပြီအိမ်မကျန်ကရှိသေးတယ်ရုတ်တရက်ကောင်းမလေးကြောင့်ခေါင်းထဲကိုဝင်လာတယ်သူမရဲ့ပုံမှန်တရံဖြုတ်ဖိုးနေတဲ့အသားကြီးခံစားချက်မရှိတဲ့မျက်နှာလေးကခေါင်းထဲမှာအလိုလိုပေါ်လာတယ်တစ်ခေါက်လောက်တွေးဆောင်ရယုံနေတဲ့အခုတော့အတွေ့အထိတောင်ရောက်နေပါလားနောက်နေ့မနက်မိုးလင်းတော့ရေလေးပါလေးချိုးပြီးတော့ကောင်းမလေးအင်ကြီးသွားပြန်ပေးဖို့အတွက်အရင်ပြင်ဆင်နေညာကသူ့အင်ကြီးကိုဝလုံးတန်းမှာလှမ်းထားခဲ့ပေမဲ့အခုမှနဲ့နည်းနည်းတော့မှချက်ဖို့ဖြစ်နေတယ်။အဲ့ဒါနဲ့မထူးပါဘူးဆိုပြီးတော့မိဖို့တိုက်တယ်။တတရရလေးဖြစ်အောင်ခောက်ပြီးတာနဲ့ကားဘော်ကိုတက်ပြီးကားမောင်းထွက်လာတယ်။ညာကသူ့မအင်ကိုလိုက်ဖို့ပေးခဲ့တဲ့လမ်းတိုင်းမောင်းလာပြီးတော့အင်ရှိကိုရောက်တော့ကားဘော်ကမဆင်းခင်နောက်ကြည့်မှန်တယ်ကနေကိုယ့်ကိုစပင်းနေပါလေတက်လိုက်တယ်။ဆုပ်ပြက်နေတော့ကောင်မလေးအထင်သွေးတော့မှလည်းဆိုတယ်။ပြီးတော့သူအင်းကြီးလေကမိတကားတော့ခောက်တယ်ဟောဘာလဲဟာကောင်းမလေးခုထိအဲ့ရမထားသေးတာလားနောက်ထပ်ထောက်တယ်ခဏကြာတော့တကားပွန့်လာတယ်လောက်ဖွင့်တဲ့သူကကောင်းမလေးမဟုတ်ဘူးအတော်ကြီးတယောက်အတော်ကြီးရဲ့မျက်နှာကကောင်းမလေးနဲ့ခက်ဆက်ဆင်းကောင်းမလေးအမိပဲဖြစ်ရမယ်အန်ဒီသမီးရဲ့အင်းကြီးလေးလာပြန်ပေးတာပါသူမရှိဘူးလားမောင်ရင်ကတမီးရဲ့တငယ်ချင်းလားတခါမှမမြင်ဘူးနော်သူနဲ့တိရုံနဲ့တိတာပါအန်ဒီဒီလောက်နှစ်တွေကြာမှပဲသူ့အင်ကြီးလာပြီးတော့ဘာလို့ရမှလဲမောင်ရင်မဟုတ်ဘူးအန်ဒီညတုန်းကအန်ဒီတမီးလမ်းမှာတယောက်တည်းဖြစ်နေလို့ကျွန်တော်လိုက်ဖို့ပေးခဲ့တာပြီးတော့သူ့အင်ကြီးကျွန်တော်ကားပေါ်မှာကြံခဲ့လို့အခုလာပြန်ပေးတာပါကျွန်တော်ရဲ့စကားကြောင့်အတော်ကြီးခဏလောက်မျက်နှာပြတ်သွားတယ်
ပြီးတော့မှပဲစကားဆက်ပြောတယ်။လွန်ခဲ့တဲ့3နှစ်တုန်းကမြို့ထွက်လမ်းမကြီးမှာကားအက်ဆီဒင့်ဖြစ်တဲ့ထဲမှာတမီးလေးပါသွားတယ်မောင်ရင်။အနေညက်နေကမိုးတွေမတရားယောင်နေတာ။ကားတစ်စီးကရှေ့ကကားကိုကြော်တက်တာလမ်းချော်ပြီးတော့လမ်းဘေးမှာရှောင်နေတဲ့တမီးတို့တငငချင်းနှစ်ယောက်ကိုဝန်တိုက်သွားတယ်။တငငချင်းဖြစ်သူကနည်းနည်းပဲထိခိုက်သွားပေမဲ့အတော်ရဲ့တမီးကတော့ပွဲချင်းပြီးပဲဆုံးသွားတယ်။အတော်ကြီးရဲ့စကားကြောင့်ကျွန်တော်ဟင်ငနေဖြစ်သွားတယ်။နောက်နေ့တွေကစပြီးတော့အဲ့ဒီနေရာမှာညာပိုင်းဖြတ်သွားတဲ့လူတွေဝိညာဉ်ကိုတွေ့တွေ့နေရတယ်တဲ့။ကားနဲ့သွားတဲ့လူကလည်းတမီးရဲ့ဝိညာဉ်မြင်ပြီးတော့ကားတိုက်မလို့ဖြစ်ဖြစ်သွားကြတယ်။အဲဒါကြောင့်ညနေပိုင်းရောက်ရင်အဲ့ဒီနေရာကိုသိပြီးတော့ဖြတ်သွားဖြတ်လာဘယ်သူမှမလုပ်ကြဘူး။အတော်ကြီးစကားကိုနားထောင်ပြီးတော့ကျွန်တော်ရင်နေပန်းနေတောင်တုံလာတယ်။ဒါဆိုညကကျွန်တော်ကားနဲ့လက်ရာတဲ့ကောင်မလေးကအတော်တမီးရဲ့ဝိညာဉ်မောင်ရင်တမီးကမောင်ရင်ကိုဘာမှလုံမသွားတာတော်သေးတာပေါ့နော်။အတော်ကြီးကိုနှုတ်ဆက်ပြီးတော့ကျွန်တော်အိမ်ပြန်လာခဲ့တယ်။လမ်းမှာတော့ကောင်မလေးရဲ့အကြောင်းကိုပဲတမန်မှန်စဉ်းစားနေပြီးတော့စိတ်ထဲမှာလည်းမကောင်းဘူးမဆက်ဘူးနော်မဆက်ဘူးတွားတွားကျွန်တော်လန်လို့လာတယ်။အော်ငါအိမ်မက်မှတ်နေတာပါလားအိမ်မက်ထဲမှာကျွန်တော်ကိုတည်ရမှာကသူ့ကောင်းပြန်ဆက်ပေးပါဆိုပြီးတော့ခေါင်းကြီးကိုထုထုပေးနေတာတော်တော်ကိုကြောက်စရာကောင်းတော့နေအချင်းကိုလှမ်းကြည့်တော့တဏှာပဲရှိသေးတာကြောက်စိတ်တွေကကျွန်တော်ကိုလှမ်းမိုးထားတော့ဆက်မအေးရတော့ဘူးဒါကြောင့်မျက်နှာထပ်တက်လိုက်တယ်မျက်နှာလည်းတက်ပြီးတော့ဒီလိုဖွင့်မိကြည့်တာဒီအချိန်မှဖုံးဝင်လာတယ်ကျွန်တော်စိတ်ထဲမှာဒီအချိန်ကြီးဘယ်သူဆက်တာလဲလို့အံ့ဩပြီးတော့ဖုံးခံလိုက်တယ်တကယ်ချင်းမင်းအိပ်ပြီလားမိတ်သေးပါဦးကွာဘာပြောစရာရှိလို့လဲပြောလေဒီလိုငါကောင်းနေပြီးတော့ကငါအဖိုးဆုံးပြီတဲ့ကွာအဲ့ဒါငါ့ကိုလာခဲ့ပါဆိုပြီးတော့အတော်ကခေါ်နေတာမင်းလိုက်ခဲ့ပေးပါလားကွာအေးလေနားကြီးဆိုတော့လေလိုက်ပေးရမှာပေါ့ဘယ်နေတော့မှလဲမနေ့ပြန်ညာရှိနိုင်တော့မယ်ကွာမင်းအစင်းနေလောက်ထားငါလာခေါ်မယ်နော်ကျွန်တော်စိတ်တော့မကောင်းဘူးသူ့အဖိုးကအရန်ကုန်သဘောကောင်းတယ်စိတ်ထားကလည်းအင်မတန်မှကောင်းတယ်လူဆိုတာကအချိန်တိုင်းရင်မသွားခြင်းနဲ့သွားရတယ်တေးချင်းတရားဆိုတာကိုရှောင်လွှဲလို့မှမရတာကျွန်တော်လည်းကြောက်စိတ်တွေပြေးပြီးတော့တီဝီပိတ်ပြီးတော့ဂရင်းမောသွားပြီးပြန်ရိုက်တယ်မနေ့ပိုင်းရောက်တော့အဲကြီးတွေကိုထည့်လိုအပ်တာတွေထည့်ပြီးတော့ရေမောချုံတငငချင်းရဲ့ကာလာခေါ်ကိုဆောက်ပြီးတော့မိကနေအိပ်သွားတယ်။ညာရှိနာရောက်တော့တငငချင်းကဖုံးဆက်တယ်။အဲ့တော့မှလန်နိုးတယ်။ဖနက်စီးတောက်ခတ်ပြီးတော့လေကားကိုဆင်းသွားတော့တငငချင်းကားပေါ်တက်ပြီးတော့စတင်ထွက်ခွာလာတယ်။စကားလေးတပြေပြေနဲ့ကားမောင်းလာခဲ့တာ။မိုင်းတိုင်း64ကိုရောက်တော့အပေါ်သွားချင်တာနဲ့ကားရက်ခိုင်းပြီးတော့ကိုကိစ္စကိုရှင်းနေ။လမ်းမကြီးကမှောင်မနေတာ။ခီးသွားကားတစ်စီးနဲ့စီးလောက်ဖြတ်သွားတာတွေကိုတွေ့ရတယ်။ခီးသွားကားလာတော့ကတော့ကားတန်နဲ့စုံညာနေပေမဲ့ခီးသွားကားအဝေးကိုရောက်သွားတဲ့အချိန်မှာတိတ်ဆိတ်သွားတယ်။ကြက်သိန်းထစရာတောင်ကောင်းတယ်။တက္ကသိုလ်ရောက်ကွာဇလိ။ကျွန်တော်ဇလိကိုမင်းညိပြီးတော့ဖွာလိုက်တယ်။ကျွန်တော်တက္ကသိုလ်ရဲ့ရင်ကစကားဆက်ပြောတယ်။မင်းဘိုက်မစားဘူးလား။ရဲရင်ကကျွန်တော်ကိုမေးတော့ဘိုက်ကမစားဘဲနေမလားကွာ။ညနေ6နာရီခန့်ကအိပ်သွားပြီးတော့ရဲရင်လာခေါ်တော့တန်းလိုက်သွားရတာ။အခုချိန်ဆိုရင်တော့စတဲ့နိုင်လောက်ရှိပြီမစားပဲနေမလားကွာစားတာပေါ့ကွာမင်းမှစားစရာပါလားပါတော့မပါဘူးလေကွာဒါပေမဲ့ဟိုးမှဆန်တဆိုင်တွေ့တယ်အဲ့မှာစားမယ်နေကွာတော့ပဲသွားစားမယ်ကျွန်တော်လဲကားပေါ်ကိုတက်ဆန်ရှိရကိုမောင်းသွားတယ်ဆန်ကိုရောက်တော့လူတွေပြည့်နေတယ်ကျွန်တော်စဉ်းစားမိတာကဒီလိုချင်းဒီလိုနေရာမှာဘယ်လူတွေကလာစားတာလဲဆန်ရှိမှကားရထားတာလည်းမတွေ့ဘူးဒါပေမဲ့အဲ့ဒီတွေကိုဖြောက်ပြီးတော့ထမင်းကြော်မှားလိုက်တယ်။အကိုထမင်းကြော်တောင်းဆောင်နိုင်ပါပြီရှင်။အဲ့လိုဆိုပြီးတော့ကောင်မလေးခတ်ချော်ချော်တယောက်ထမင်းကြော်လာချပေးတယ်။ရရင်ကတော့နှာဘူးကြီးကိုထားနေတာ။ဟာဟေးရ။ဘာဖြစ်တာလဲ။မင်းထမင်းကြော်ဘာကံကိုပြန်ကြည့်အောင်။ကျွန်တော်ကတုံတုံနဲ့ပြောတယ်။တေချာကြည့်တော့ဟာဘာတွေလဲ။ဟာကျွန်တော်တို့မြင်လိုက်ရတာကအရန်ကိုထိတ်လန့်စရာကောင်းတဲ့အရာဖြစ်တယ်။ထမင်းကြော်ပကံထဲမှာထမင်းတွေကတီကောင်တွေတည့်ရချောက်တွေဖြစ်နေတယ်။ကျွန်တော်တို့ရောအရန်လန့်ပြီးမတည်ုံတမယ်ရှိတယ်။ဘေးကိုလန့်ကြည့်တဲ့အချိန်မှာသွေးတွေဆုံးနေတဲ့လူတွေလက်ပြက်နေတဲ့လူတွေခေါင်းတခြားကိုယ်တခြားပြုတ်ပြီးတော့
ဘောကန်နေတဲ့လူတွေလက်ကိုဓာတ်နဲ့ခုတ်ထိပ်ပြီးတော့ကိုယ့်လက်ကိုပြန်ဆားနေလူတွေအရန်ကိုထိတ်လန့်စရာဖြစ်ပျက်တွေဖြစ်နေတယ်။ကျွန်တော်နှစ်ယောက်လည်းမသိုံတမဲထိတ်လန့်နေတယ်။ပြေးပြေးဆိုပြီးတော့ကားစီကိုတမ်းမိပြေးသွားတယ်။ကားတက်ကိုရောက်တော့ကားမန်ကနေလှမ်းကြည့်တော့ကျွန်တော်တို့ကိုလက်ရမ်းပြီးတော့လှမ်းခေါ်တယ်။လက်ကြီးကတဖြည်းနဲ့ရှည်လာတယ်။ဒါနဲ့ကျွန်တော်တို့လည်းကားကိုအမြန်မောင်းပြီးတော့ဒီဆိုင်နဲ့ခလန်းကိုရောက်တော့ကားဆက်ရပြီးကျွန်တော်ကရဲရင်ကိုစမိတယ်။ဟေးဟာအဲ့ဒါလူတွေလားတရေတွေလားဟုတ်မယ်တော့မထင်ဘူးကွာဒါကြက်ကုန်းမဖြစ်မယ်ကြက်ကုန်းဆိုတာဘာလဲကြက်ကုန်းဆိုတာတရေတွေနေတဲ့မြေကွာအချိန်ကြာလာတော့မကျွတ်မတော့ပဲဖြစ်နေတာပါဝါလည်းအရန်ကြီးနေပြီသူတို့မြေလိုဖြစ်သွားတော့ညာဘက်ဆိုရင်အဲ့လိုပုံစံနဲ့မြင်ရပေမဲ့မနေ့ဆိုရင်တော့ဒီလိုတွေမမြင်ရဘူးကွာကဲကွာထားလိုက်ပါသွားကြမယ်အဲ့လိုပြောပြီးတော့နေပြီးတော့ကိုဆက်သွားတယ်နေပြီးတော့မှရက်လက်တဲ့အထိနေပြီးတော့ရန်ကုန်ကမနေ့အစောကြီး6နိုင်မှထပ်ပြန်ခဲ့တယ်မိုင်းတန်64ကိုရောက်တော့ကျွန်တော်ကစမိတယ်။ဟေးဒီနေရာကငါတို့ရန်ကုန်ကလာတော့ကစမ်းရှိတယ်မဟုတ်လား။ငါပြောတယ်လေ။ညဘက်ပဲမြင်ရတာ။နေခင်မဲ့ဆိုရင်လုံးဝပျောက်နေတာ။တိတ်တော့မကြောက်စရာမကောင်းဘူးကွာ။ဒါပေမဲ့အဲ့ညကလိုဖြစ်ပျက်ကတော့ထိတ်လန့်စရာပဲ။အဲ့ဒီညကခုထိအမှတ်ရနေစေဖြစ်ပါတယ်။အခုချိန်ထိလည်းအဲ့ဒီကြက်ကုန်ကအဲ့ဒီညမှာရှိနေစေဖြစ်တယ်ဆိုတာကိုလည်းပြန်ပြပေးလိုက်ရပါတယ်ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရလောကဇလံပြီးဆုံးပါပြီနောက်ထောင်သမိတ်ဆွေများလည်းကိုယ်စိတ်နှစ်ဖြာကျမ်းမှာချမ်းသာတော်မူကြပါသည်ခင်ဗျာ